သနာညာအားထုတ်လို့ကိုယ်လို့မှန်တယ်မမှန်တယ်ဟာပဲလို့ဆုံးဖြတ်ချက်ခန္ဓာငါးပါးပါပါကြည့်လိုက်တဲ့အခါမှာအသုံးချမဖြစ်တာဒီဖြစ်ပြဖြစ်ပြဖြစ်ပြီးပြနေတဲ့ကိုယ်စားစရာအာခါစရာမရှိအသုံးချစရာမရှိဒါကြီးမြင်နေရမှန်ပါဗျာဒါကြီးမြင်နေလို့ရှိရင်ဒါဥပဒနာညာဖြစ်သွားတယ်မှန်ပါဗျာအဲ့ဒါဒီဥပဒနာညာဖြစ်တယ်ဆိုလို့ရှိရင်ဖြင့်ဘုရားဓမ္မတို့သမထဒီဖြဲ့တွန်းဝင်သွားပြီမှန်ပါဗျာအများတွေယူလိုက်ဆဲလိုက်အမျိုးမျိုးဘုံဘုံအတုပါတွေယူလိုက်ဆိုတော့ဒီဖြဲ့ပါတော့မှန်ပါဗျာသဘောကျဒီထဲပါတော့ပါပြီတဲ့ဒီကိုအခြေရအောင်လို့ဆိုရတယ်အခြေပြုနေတာဒီကောင်ကြီးဟောတဲ့နေရာကဖေးသမထားတွေမူတယ်မနေနဲ့ဒီထဲတွန်းဝင်သွားပြီဟုတ်လားမလို့ဖဲနဲ့ပြီးသွားပြီဆိုတော့မလို့ဖဲနဲ့ပြီးသွားတာနဲ့လုံးမပြီးတာနဲ့တရားကျွယ်ဖန်ကြိုက်မလို့ဖဲနဲ့ပြီးတာကတော့ညာညာနောက်ကိုသမာဓိကလိုက်သဘောကျညာနောက်ကိုပါလိုက်တော့ဒါကြသမာဓိကအထူးထူးလုံးလို့လားညာရှည်သွားတဲ့တော့သူကလိုက်ရတာလားအဲ့ဒါဟုတ်ဟုတ်ကြည့်လိုက်တော့ဒဂရမတွေစဉ်းစားကြည့်ပါလားတဲ့ညာကဖြစ်ပြမြင်တယ်ဆိုတော့ညာကဖြစ်ပြဘက်ကိုမလှဲ့တော့ဘူးရှင်ဒီဖြစ်ပြမြင်မှာမှန်ပါဗျာညာကိုဖြစ်ပြတဲ့ဆဲ့အောင်လုပ်ပေးတာတမာရီကညာကောင်းကိုနှိမ်ထားမှန်ပါဗျာညာကောင်းကိုတမာရီကနှိမ်ထားလို့မြင်တာဆိုတော့ဩတမာရီကပါညာမြင်ကြတဲ့ကတမာရီပါနေပြီလို့မှားမှန်ပါဗျာတပည့်ကြညာကောင်းကိုရှေ့ပိုင်းကိုနောက်ကနေပြီးကလာတဲ့ပေးတဲ့ပုဂ္ဂိုလ်သူကောင်းသူလည်းပဲသူမတဲ့နိုင်တဲ့ပုဂ္ဂိုလ်တခါကျရှိကောင်းရှိပါလိမ့်မယ်။လည်းပဲတောင်းနေတဲ့ပုဂ္ဂိုလ်။အဲနောက်ကပုဂ္ဂိုလ်ကလည်းပဲလေတဲ့ခါကျလိုချင်တဲ့စီသူမမြင်ဘူး။မြင်တော့မြင်လဲဆိုရင်လည်းမျက်လုံးညောင်းလည်းမြင်တာပဲတဲ့ပေးလို့လေ။အဲတော့မျက်လုံးကမြင်တဲ့ပေးတာကပါးပြီးသားရင်။ဒီမှာလည်းဖြစ်ဖြစ်မြင်တဲ့ပေးတဲ့သမာဓိကပါသွား။အခုမလုပ်ပါနဲ့။သဘောကျအဓိမလို့ပါနဲ့တဲ့အခုလုံနေလို့ရှိရင်ခမရတို့အသက်တန်းတူတို့မှာတမာရီနဲ့သေသွားလိမ့်မယ်မှန်ပါဗျာအသက်တန်းတူတို့မှာတမာရီနဲ့သေသွားလို့ရှိရင်ခမရတို့တမာရီကအပနာလည်းမဆိုင်တော့ဘာမှအာမကိုတော့ဘူးလို့သုံးခဲ့ကြချာမှန်ပါဗျာသိမလားဘာများကိုတော့မှန်ပါဗျာသိနေလားဒါဖြင့်ဒကာဓမ္မတို့တရားပြန်သိမ်းရပါစို့ဆိုတော့မဉဏ်လူကျင်ပါသဘောမယ်ဥပဒနာညာဟုတ်ဖို့စစ်သေးတော့ဘယ်လိုစစ်သေးရမလဲ